တင်ထားတယောက်ထဲနေရတာကိုကြိုက်လားဒါမှမဟုတ်လူအများကြီးနဲ့နေရတာကိုကြိုက်လားဘယ်လိုနေရတာကိုကြိုက်လဲအားမဲမင်လာဘူရဲ့ဗီဒီယိုအနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဘူက introvert တွေရဲ့အားသာချက်တွေကိုပြောပြပေးသွားမှာဖြစ်ပါတယ်တင်ဟာ agent တိတ်စိတ်တဲ့နေရာမှာတယောက်ထဲအချိန်ကုန်ရတာကိုကြိုက်တယ်ဘာလို့လူတွေရှုပ်တာကိုမကြိုက်ဘူးလူတွေရှုပ်လို့ဆိုရင်လူတွေများလို့ဆိုရင်စိတ်ရှုပ်လာမယ်ဒီလိုဆိုရင်တော့တင်ဟာ introvert တီးတန်းနေတတ်တဲ့သူတယောက်ဖြစ်ပါတယ် introvert တွေကပတိဆွေးမယ်ပင်ဆိုင်မယ်စာုပ်ဖတ်မယ်ဗောနော်ဒီလိုမျိုးတယောက်တည်းတီးတန်းလှုပ်ရတဲ့အကိစ္စတွေကိုတားနေတတ်ကြပါတယ်။ဒီ introvert တွေကလူတွေနဲ့လဲဆက်ဆံတဲ့နေရာမှာတိတ်ပြီးတော့တဟစာတာဖြစ်ੂဗောနော်သူတို့ကအဲလူမှုဆက်ဆံရင်မကြောက်မှုလို့ပြောလို့ရပါတယ်။ဒါပေမဲ့လည်းတင်တဲ့ introvert တယောက်ဖြစ်နေတဲ့အခါမှာစိတ်အမငယ်ပါနဲ့။ဘာလို့လဲဆိုတော့ ကဗာပေါ်မှာအောင်မြင်ကြကြားပြီးတော့နံမဲကြီးတဲ့ introvert တွေအများကြီးရှိပါတယ်ဒီဗီဒီယိုလေးမှာတော့ introvert တွေရဲ့အားသာချက်တွေကိုပြပြပေးသွားမှာဖြစ်ပါတယ်နံမဲတတစ်ချက်ကတော့ introvert တွေကလေးလေးနက်နက်တွေးခေါ်တဲ့သူတွေဖြစ်ပါတယ်သူတို့အချိန်၄တိုင်းကိုတတ်နိုင်သမျှတိတ်ချခွဲချမ်းလေ့လာပြီးတော့တွေးခေါ်တဲ့သူတွေဖြစ်တဲ့ပြီးတော့သူတို့ကြုံလာရတဲ့ပြဿနာတိုင်းရဲ့ဒီဖြေရှင်းနည်းတွေကိုလည်းသူတို့ကသေချာစဉ်းစားပြီးတော့ဖြေရှင်းနိုင်ကြပါတယ် မနေ့တချက်ကတော့သူတို့ကတာမန်လူတွေထပ်ပို့ပြီးတော့ဖန်တီးနိုင်စွမ်းရှိကြပါတယ်။သူတို့မှာအမြဲဆန်တင်နေတဲ့အိုင်ဒီယာတွေရှိပြီးတော့စိတ်ကူစိတ်တန်လည်းကောင်းကြပါတယ်။တယောက်ထဲနေတဲ့အခါမှာဆိုရင်ဆန်တက်တဲ့တီထွင်ဖန်တီးမှုတွေလည်းလှုပ်တက်ကြပါတယ်။နောက်တဲ့၃တချက်ကတော့ Introvert အများစုကတော်ကြပါတယ်။သူတို့ဟာ kế စားတစ်ခုခုကိုစုံဖြတ်တော့မယ်ဆိုရင်တည်တည်ကြည်ကြည်ထားပြီးတော့စုံဖြတ်လုကင်တက်ကြပါတယ်။ ပြီးတော့သူတို့ကသူတို့စိတ်ဝင်စားတဲ့ကိစ္စတွေမှာဆိုရင်အသက်ဆူဆိုင်မှုအရန်ကောင်းပြီးတော့ပညာရေးတစ်ခုခုကိုလေ့လာတဲ့အခါမှာဆိုရင်လေတင်လွယ်တက်လွယ်ကြပါတယ်။နံပါတ်၄တစ်ချက်ကတော့ introvert တွေကနားထောင်ပိတ်တတ်တဲ့သူတွေဖြစ်ပါတယ်။ဒါဆုံးတယောက်ကသူတို့ရဲ့လေကိစ္စပါအဆင်မပြေတာဖြစ်ဖြစ်လူမှုရေးကိစ္စတွေမှာဖြစ်ဖြစ်အဆင်မပြေတာတွေကိုသူတို့ကိုတော်ပြပြတဲ့အခါမှာစိတ်ရှိလက်ရှိနဲ့ခေယူဒဆိုင်နားထောင်ပေးပြီးတော့နားလည်းပိတ်တတ်ကြပါတယ်။ပြီးတော့ကုညစွာရှိရင်လေသူတို့ကကုကြီးပိတ်တတ်ကြပါတယ်။ ဒါကြောင့်မို့လို့ introvert တွေကသင်ရည်ပြတနာတွေကိုရင်သွေးဖွင့်ဖို့အတွက်ယုံကြည်စိတ်ချရတဲ့သူတွေပဲဖြစ်ပါတယ်။နံပါတ်5တစ်ချက်ကတော့ introvert တွေကသစ္စာရှိတဲ့တန်ငယ်ချင်းတွေဖြစ်ကြပါဗါတယ်။သူတို့ကိုယ်တိုင်ကလည်းတန်ငယ်ချင်းတွေကိုအများကြီးပေါင်းရတာထက်ဒီတကယ်ကောင်းတဲ့တန်ငယ်ချင်းတွေကိုပဲပေါင်းရတာကိုသဘောကျပါဗါတယ်။တန်ငယ်ချင်းအများကြီးမရှိနေပါစေတကယ်ကောင်းတဲ့တန်ငယ်ချင်း၂ယောက်၃ယောက်ရှိရင်လုံလောက်ပြီဆိုတာမျိုးသူတို့ကတွေးတတ်ကြပါဗါတယ်။ သူတ so ိ beans, so ု네့ကိုယ်တိုင်ကလဲအပေါ်ရင်ပေါင်းတာမကြိုက်သလိုသူတို့ကလဲတခြားသူတွေကိုစိတ်ရင်းနဲ့ပဲပေါင်းတတ်ကြပါတယ်ဒါကြောင့်မို့လို့သူရဲ့ပတ်ဝန်းကျင်မှာဆိုရင်သူ့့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  ဒါကြမို့လို့လဲ introvert တွေကသူတို့ကိုထိန်းចောင်းပြီးတော့လံ့ညွတ်ပေးမဲ့သူမရှိလဲသူတို့ကိုယ်တိုင်ဆောင်ရွက်နိုင်ကြပါတယ်။နံပါတ်9တစ်ချက်ကတော့ introvert တွေကပတ်ဝန်းကျင်ကိုသိပ်ပြီးတော့ကြီးမဆိုင်တတ်ကြပါဘူး။တို့ရဲ့ဝတ်ပုံစားပုံတို့ရဲ့နေပုံထိုင်ပုံတို့တို့လှုပ်တာတွေကိုပတ်ဝန်းကျင်ကဘယ်လိုပြောမလဲဘယ်လိုစက်ဆန့်ကြမလဲဒါတွေကိုတို့ကလုံးဝကြီးမဆိုင်ကြပါဘူး။ပတ်ဝန်းကျင်ကလူတွေကဘယ်လိုပဲပြောနေနေတို့ကတို့နေချင်တဲ့ပုံစံတို့လိုချင်တဲ့အရာတွေကိုပဲဖြစ်အောင်လုပ်တတ်ကြပါတယ်။ နမရှိတဲ့ခုကရောသူတို့ကယိမ်းမ်းချက်ကြည့်ကြည့်မှလာထတတ်ကြပါတယ်။သူတို့ကသူတို့ဘာဖြစ်ချင်လဲဆိုတာကိုသူတို့ကိုယ်တိုင်သိတယ်။သူတို့စိတ်ကိုသူတို့နာလေတယ်ပြီးတော့သူတို့ဖြစ်ချင်တဲ့အရာကိုသူတို့ကိုယ်တိုင်တွားနိုင်ကြပါတယ်။နောက်ဆုံးတစ်ချက်ကရော introvert တွေကတယောက်တည်းလဲပျော်တတ်ကြပါတယ်။သူတို့ကလူအများနဲ့နေရတာထက်ဆိုင်ရင်တယောက်တည်းနေရတာကိုပိုပြီးတော့ကြိုက်ကြတယ်။တယောက်တည်းနေရတဲ့အခါမှာပိုပြီးတော့သူတို့ကဆူဆူလန့်လန့်ပျော်ပျော်ဆူဆူဖြစ်ကြပါတယ်။ တယောက်ထည့်ထွက်မယ်တယောက်ထဲကိုကြိုက်တာတွေလုပ်မယ်ဓာတ်တွေကိုသူတို့ပို့ပြီးတော့ကြိုက်ကြပါတယ်သူများတွေလူမျိုးတယောက်ထဲရှိလို့အထီးကျန်တာတွေဝမ်းနေတာတွေမဖြစ်ဘဲနဲ့တယောက်ထဲရှိလဲသူတို့ကပျော်တတ်တဲ့သူတွေဖြစ်ပါတယ်ဟုတ်ကဲ့အခုဆိုရင်တော့ပူက Introvert ရဲ့အားသာချက်တွေကိုပြပြခဲ့ရပါဘဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နှစ်သက်မယ်ဆိုရင်တော့ Like and Share လုပ်ပေးဖို့ပြောချင်ပါတယ်အဲပြီးတော့ပူရဲ့ YouTube Channel လေးကိုလည်း Subscribe လုပ်ထားပေးလို့ရပါတယ် နောက်ပတ်တွေမှာလည်းဒီလိုဗီဒီယိုတွေတင်ဆက်မလဲဆိုတာကိုစောင့်မျှကြည့်ရှုအားပေးကြဖို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်